ရှမ်းပြည်နယ်မြောက်ပိုင်းမွန်ဂိုမြို့မှာစစ်ကောင်စီတပ်တွေနဲ့ကိုကန်တပ်MNDAA တို့အကြားအော်တိုဘားလာ၁၂ရက်နေ့မှာတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးဒေသခံ၆ဦးဒဏ်ရာရရှိခဲ့ပြီး၄၀၀ကျော်ထွက်ပြေးတန်းရှောင်နေရပါတယ်။မွန်ဂိုမြို့ရက်ကွက်ခုနှစ်ထဲမှာလက်နက်ကြီးကြားရောက်ပောက်ကွဲခဲ့တဲ့အတွက်အသက်နှစ်နှစ်အရွယ်ကလေးနှစ်ဦးအပါဝင်အမျိုးသမီးတအူအမျိုးသားသုံ
ရှိခဲ့တဲ့လူတွေထဲမှာစိုးရိမ်ရတဲ့သူတွေကိုမန်လေးစည်းရုံကိုပို့လိုက်ရတယ်လို့ပြောပါတယ်။ ဒီတိုက်ပွဲကြောင့်ဒေသခံပြည်သူ400ကျော်လဲစစ်ဘေးလွတ်ရာကိုရွှေ့ပြောင်းနေကြရတယ်လို့ဆိုပါတယ်။စစ်ရှောင်တချို့ကတရုတ်မြန်မာနယ်စပ်နှားတခြားကိုထွက်ပြေးခဲ့ကြရပါတယ်။မွန်ဂိုမြို့အတွင်းဩဂလကစပြီးဖြစ်ပွားတဲ့စစ်ကောင်စီတပ်တွေနဲ့ MNDAA တို့အကြားတိုက်ပွဲတွေကြောင့်လဲဒေသခံပြည်သူ600ကျော်အခုချိန်နှစ်နေရမပြောင်းနိုင်သေးပဲမွန်ဂိုမြို့ပေါ်ကဘာရာရဲ့အဆောက်အအုံနေရာ၃ခုမှာနေနေ